ရှိပါတယ်ကျောင်းညာလေးရိုက်ပြတယ်ဗျဟုတ်ဟုတ်ဒီဘိုင်းကရှိတယ်ကျွန်တော်ဂျင်ဆော်ရဲနောက်ပြီးတော့ကျွန်တော်ဝါစီသွားတယ်အခုထပ်ပြီးတော့လည်းကျွန်တော်စင်ကူသွားမယ်ကျွန်တော်လောဆယ်ခဏနားနေအောင်ပါနော်ခဏနားပြီးစံငိုင်းနေမှာကားရပြန်စားမှာခင်ဗျဟုတ်ဒါကတော့ကျွန်တော်ပုံစံပါပဲဟိုအပြောင်းလေးပေါ့နော်နောက်ပြောင်းနေပရိသတ်တွေပြောစေခြင်းလို့ကျင်းပြတာပါဗျဟုတ်နောက်ဆုံးစမှာပြောင်းလ
လိုက်ပြီးပြောင်းလဲဖို့တော့မလွယ်ဘူးလေ2020မှာတော့အများကြီး challenge တွေအများကြီးရှိရပြဟုတ်မတင်စားမလိုက်ဖြစ်တော့နီးမသူကျမကြီးမကောင်းလို့အချိန်ကျမကြီးချိန်နေကြသူမလိုက်ဖြစ်တော့လို့ဆိုပါတယ်အဲ့တော့ကြောင့်အဲကျွန်တဲ့ plan တွေမှာနောက်ရှိဖို့အတွက်လည်းကျွန်တော်အဆင်မပြေတဲ့အတွက်ကြောင့်ကျွန်တော်ကိုယ်တိုင်လည်းဒီ season ကနေခဏ break ပြီးတော့နှုတ်ထွက်လိုက်တာပါဗျာဟုတ်ဘယ်လိုပြောပြရမလဲဟိုကံမပါသေးလို့ပေါ့နော်ဟိုကံမပါသေးလို့ဆိုတာလေဟိုအဓိကအချိန်ကြီးကလည်းညှိလို့မရဘူးလေညှိလို့မရဆိုတော့ကျွန်တော်လည်းဒီဘက်မှာကားရည်လေးရှိတော့ဟိုနောက်ဆုတ်လိုက်တဲ့သဘောပါပဲခင်ဗျဟိုဟိုကျွန်တဲ့အပိုင်းတော့ဘာမှမရှိပါဘူးဟိုဒီခီးစဉ်နေပြန် season လို့ရပါတယ်ဗျာဟုတ်ဟုတ်ကျွန်တော်အခုအာကျွန်တော်အခုဟာဖိလစ်ပင်းသွားဖို့ရှိပါတယ်ဗျာဟုတ်အာသူပြောကြတဲ့အချိန်မှာကျွန်တော် Facebook ပေါ်မှာလေဟိုခီးသွားတဲ့နောက်ပြောင်ပြောင်လေးနောက်ပြီးတော့ဟိုအမြဲတမ်း update လေးတင်ပေးနေရောဆိုတော့လေသူတို့ရေအဲ့တော့ကြောက်အပန်းလဲပြေအချိန်မှာအဲ့လိုမျိုးသူတို့သဘောကျတဲ့အတွက်ကြောက်လေဒီခီးစဉ်ကိုစီစဉ်ပြတ်တာခင်ဗျာနီးမပြတ်သွားကျွန်တော်လည်းအဆင်မပြေဘူးပေါ့နော်ဟိုကျွန်တော်ပုံမှန်နင့်နာမှုတွေအများကြီးပဲဒါတွေကပြည်သက်တွေဟိုတည်အောင်အများကြီးရှောင်မပြောတော့ဘူးကျွန်တော်ကအဲ့လိုမျိုးလေအဓိကကတော့ကုမ္ပဏီဘက်ကအဖောင်းတော့မဟုတ်ပါဘူးကျွန်တဲ့အပိုင်းကဘာမှမရှိပါဘူးအဲ့ဒါကျွန်တော်မသိဘူးပြဘာပြောရလဲမသိဟာအာ2020မှာအထူးခြားခြားအနေနဲ့ဟာတာကားလေးတွေ့တင်မှုရှိမယ်နောက်ပြီးတော့ကျွန်တော်တကယ်ချင်းနေစုပြီးတော့ဇာကအမိုက်စာကြီးတကဖန်တီးမှုရှိပါတယ်အဲ့တော့ကြောင့်ခံပြီးဆုံးပါဗျာဟုတ်ဟုတ်